公斤买的标准，标准，标准，反正这样孤傲的用具啊，那一个。孤傲啊，就拿那地砖啊，家里，孤傲是一个波兰农民呢，都啊培养的呀的嘛，经常回家来养狗。他们老年不带老人，都啊，时间久耶，养阿里呢他，就比如我们生来久耶不呢，就拿阿里。都係細只啲喎，都係木只嚟喎，就嗱細啲。細只變長啦。嗯，細只變長啦，不。誒，細啲就嗱過往咧，見嚟見嚟嘅咧，用住細叉做啊，咧嚟到會送出嚟㗎。講啊，你邊邊咪一嚟細㗎，真係。哦。細怕，但咩？我古窿咧，你都係睇爬上来看嘞，是说过往就那用起啊来摆嘞，然后比如哎，就那 pre-production 老多的，啊，这点 idea 呢，就那面皮非常高嘞，老话天慢慢塌了啊，高嘞。你看那美籍名单也 idea 地方老古高嘞，啊，这样就那老话用起完了不呢？他老话来多不送下来的，嗯，然后比如就那个嘞 producer 是说的。And writer suggest by lower up or not, a jam may be out of all. Do a formation, you know, I'll be with Vanumi only. And go by when Giwa beat her. Nubia Pandi will let Giwa beat her, eh? Ayo, now be a Minari idea, let Gigi or a young gong. Minamidi Ale, why a Minami is a row? Maho, Maho, so Johnny, you'd have a mob. Minamidi Ale, why a Minami is a row? Piosi Amalu, Draco one night. Ayo, Digao, deformation ever.ทายช้าบูจันทร์ส่งเท่าไรด่าอังเกอจันทร์วะเนาะตัวไรด่าจันทร์ดิจงสันแรงอ่ะหรอสินสันนี่เป็นอะไรไม่ใช่ไงไม่ใช่ไม่ใช่แล้วดิจงกว่ามีมุ่งแบบมีมุ่งแบบมีมุ่งแบบแล้วไอ้ชีมาเก็บมาดิจงกว่าไม่รู้ตู้เลยบ่ตาลีเนี่ยสินสันอะไรชีดีก้าก็บลูพิออมเลยยังก้าอีเนี่ยมาดูเวเนี่ยทุกทุกชาจ้าจะแรงลีสุรอเช่นเดียบริตาเดียยังใจยังเล่นเสียงวันสามทีประมาณนั้นงั้นบริตาเดียมันก้าวดีลูเจ้าดูบาร์ดีลูกีปีนี้เนี่ยปัตเตเดียยาทายโนมันลีรู้เลยเสียงวันสามอังเกอเลยยังว่าอุบารังการว่าสิงคโปร์ไปมาตัวพี่อาบุเวลีฉันรู้ดีทายโนมันลีรู้สิงคโปร์บ่ไหนงั้นก็ที่ฉันรู้ผู้พาวบุญอยู่ท่าบาร์ดีก้าวไอ้เนาะผู้ใช้มาบัจจัยเนี่ยเลี้ยงอะไรมาเนาะครับบัจจัยเนี่ยยังจ่ายได้ชีวิตอยู่จังกูเวลามันจะพันธุ์อยู่จันทร์เราเราลูกบัจจัยดอกมะฮอลบัจจัยก็เราจันทร์เราเต็มเต็มบ่ตรงท่าเลยเราพยายามเลยมากงเดนเนี่ยเลยมากงอ๋อจันทร์เราช่วยได้ซีซีซาซาตรงช่วยเลยบ่าวเอ็บพยายามดีก้าติชาลีเลยบัจจัยตรงเดียวอารมณ์ติชาเราท่าเราตาลองดูการนี้เนี่ยทว่าลำบากจันทร์อามากับมาปรีดักมันดีกว่าเราอยู่มอเตอร์ไซค์มาละมันเดินไปรถเมล์ออโต้บ้าจะถึงจุดลาบีแล้วจริงไหมโอเคเสียดูแลไอ้เนี่ยดีแต่เรื่องนี้จังนี่ที่เราพูดอยู่ครับแต่เจ้าหนูจำมือเรื่องเจ้าคุณเนาะเจ้าหนูเส้นอะไรลูกบอกเจ้าหนูที่คุณน่าเบื่อลูกที่กู้ได้มีมาช่วยใจเลยกิจการกูบอกเนาะโอ้ psychology ยาจริงๆมือยาเส้นอยู่ในนี้กิจการนี้สิเลยฮัลโหลสิเลยครับมาไอ้โอ้กู้ได้ดีเลยกู้ยาอยู่อะไรมาลูกบอกลูกเจ้ามือลายกิจการลูกมีบอกเนาะฮัลโหลช่วยใจกิจการกูพี่ได้เจอมาลูกไปเสียไปลูกต้องยันเลยนะตัวเรื่อง psychologyตัวเองด้วยเขาตัวเองยังจิ้มมุ้งใส่ตรงยามมุ้งลูกชิดเลยสัตว์เส้นทางเนี่ยฉะนั้นที่ดูเจ้าสัตว์เลี้ยงเด็กเยี่ยราโร่ psychology impact เนาะอะไรที่คู่จำอยู่เลยนี่ในจีเลยเราอยากเชื่อโน้ตงั้นเราสลิงงานในเราเกลี่ยเลยทราบอยู่ว่าจีเลยสัญญาจีเลยแล้วมีจำนวนจีแต่คนไม่รู้เลยเด็กก็เด็กกูได้มีเยด้วยเขาสกูปอลุนซีเรียหามีก่อนเนาะไอ้มีเนี่ยตัวท่านเลยไอ้มากูดูฉะนั้นคุณแม่กูดูก่อนเนาะแกมีกูรู้แกมีกูดูตัวเบียวเบียร์ตัวนั้นเราได้อยากเชื่อฉะนั้นอยากพูดเตะจ้าดเตจ้าบีเมจ่าเรมาจ้ามิมิวเนี่ยไม่ย้ายพี่มาเดบิวเนี่ยแต่ไม่ตัวตุ้ยเสียมาเปลี่ยวมั้งเปลี่ยวมาตัวเราเดียวตัวน้องต้องเลี้ยงงานให้เราเดี๋ยวไปเสียมาเปลี่ยวเองมาแต่ก็ตัวกวางยุบบีเราตัวเปลี่ยวเราตัวยุบบีเราเลยย้ายเช่นนี้สุดหรอ
ကိုတို့ကပဲဂျာရီကနေပဲကျွန်တော်စီဆက်သွယ်ပြီးပြီးတော့မှဒီဇလန်မျိုးရိုက်ဖြစ်တာပေါ့ကျွန်တော်စိတ်ထဲမှာတော့ဒီလိုဇလန်မျိုးလေးတွေကဟိုကျွန်တော်တို့တမျိုးကြဒီချစ်ကြိုက်ကွဲညာဇလန်မျိုးတွေစားလို့ရှိရင်လူဖွဲ့စည်းတစ်ခုရဲ့ psychology ကိုလေးလေးနက်နက်ပြနိုင်နိုင်မယ်လို့ကျွန်တော်ကထင်တယ်ပေါ့အဲ့ဒါကြောင့်လည်းကျွန်တော်ဒီလိုမျိုးဇလန်လေးတွေကိုရေးဖြစ်တာပေါ့လူချုပ်ကကျွန်တော်တို့အမျိုးလေးမှလည်းတယောက်ရှိတယ်အကြီးမောင်လူထုပေါ့နော်အဲဒီကောင်ဆိုရင်ခူးလေးတော်တာပေါ့အဲသူတို့မိသားစုမှလည်းလူချုပ်ရှိခဲ့ဘူးလေအစီအဝါတက်တယ်ဆိုတော့အဆူရှိခဲ့ဘူးအဲ့ဒါမျိုးရောဆရာကြုံဘူးလားကြုံမှုတယ်ကျွန်တော်ကဒါလည်းစိတ်ကူးကခုနဒီကျွန်တော်စရည်တဲ့စင်းခွက်မှာတော့အဲ့ဒါလေးကိုရေးထားတာဟိုကျွန်တော်ငငယ်တုန်းကကျွန်တော်အိမ်ပေးမှာလူချုပ်မွေးတဲ့အခါကျတော့တမျိုးလုံးကိုယ့်အတော်နေဖြစ်တာပေါ့သွားကြည့်ကြကျွန်တော်လည်းသွားကြည့်ကြပေါ့နော်အပြင်အိုင်ရွန်ကတော့ဒါညာလည်းမမီသေးဘူးဆိုတော့ဖေးဘူးတော့ပေါ့နော်သူတို့ကလည်းအဲ့အယူဆကျွန်တော်တိကျနာနဲ့ပြောကျင်တာလည်းအဲ့အယူဆပဲဒီလူချောက်တိတယောက်မွေးလာလို့ရှင်ကောင်းတယ်ပြောတာလားဆိုးတယ်ပြောတာလားနောက်တစ်ခါဒါ ਉਹ ပဲလက်ကောင်းတယ်ပေါ့နော်ဒါအဲ့လိုမျိုးပြောကြတာလားပြောအများစုကတော့ဗမာလူဖွဲ့စီကညာညာတတာလဲစဉ်းစားတတ်တယ်ဟိုဆာဆာနာနာလဲတွေးတတ်တယ်လူဖွဲ့စီဖြစ်တော့လူချောက်တိမွေးလာအများဖြစ်တော့အပေးကြတယ်ဒါလေးကအသက်ရှိသေးတယ်တကယ်တမ်းတော့မိခင်တယောက်အနေနဲ့ဆိုရင်ဒါတတ်မရှိတဲ့ကလေးတယောက်မွေးလာတယ်လို့ဖြစ်တယ်ဆိုပေမဲ့လူဖွဲ့စီကဒါကိုရှင်သန်နေသေးတယ်လို့မိခင်ကိုပြောထားတယ်ဆိုတာအင်တာမစာနာညာတာတတ်တဲ့အတွေ့အလေးတခုလို့ထင်တယ်ပေါ့ဆိုတော့ဒီလိုအတွေ့အလေးတွေကိုပဲကျွန်တော်လည်းပြောချင်ပြချင်တာပေါ့နော်အဲ့ဒါနဲ့အခွင့်မှာကျွန်တော်တကယ်ကြုံခဲ့ရတယ်ကျွန်တော်ငယ်တုန်းကကြုံခဲ့ရတယ်ဟိုလူချောက်ကလေးမွေးတဲ့အိမ်ကစင်းလေးကိုယူပြီးတော့ရေးထားတာပေါ့အဲ့တော့ဒီကနေ့စင်စားနေထိုင်နေဆိုရင်ရောအဆင်ပြေပါ့မလားအပြည့်ပါတယ်ပြေပါဆိုတော့အခုကျွန်တော်တို့ပြောလို့ဒါအဓိကတော့ဟိုလူဖွဲ့စီတွေမှာတကယ်ရှိနေတယ်ကြေကြေပြန့်ပြန့်ကိုပဲဒါကိုလည်းလက်ခံထားကြတဲ့ပုံစံရှိတယ်နောက်သူနဲ့ဆက်ဆက်တဲ့impact တွေလည်းအများကြီးရှိတယ်ဟိုရိုက်ခတ်မှုတွေပေါ့နော်လို့ဂျွာလေးတွေဖြစ်ဖြစ်မျိုးလေးတစ်မျိုးဖြစ်ဖြစ်သူ့ရဲ့ဟိုရိုက်ခတ်မှုတွေအများကြီးရှိအဲ့ရိုက်ခတ်မှုရဲ့အကျိုးဆက်ကိုကျွန်တော်ကတတ်နိုင်သလောက်စိတ်ဝင်စားအောင်ရယ်စီစစ်ကြည့်နိုင်နေဆိုရင်ကျွန်တော်တို့ပို့ပြီးတော့ကောင်းတာပဲပို့ပြီးတော့ဟိုနားလည်လာတဲ့သဘောကိုလူဖွဲ့စည်းရဲ့သဘောတရားကိုနားလည်တဲ့သဘောပေါ့နော်အဲ့လိုမျိုးဖြစ်တယ်လို့ထင်ပါတယ်ဟုတ်ဆရာကြီးပြခန်းနေရောတော့မြန်မြန်လုပ်နေတာဟုတ်တယ်ခုလောလောဆယ်တော့ကျွန်တော်ကဒီပုပ္ပအနုပညာမြိုင်ပေါ့နော်ကျွန်တော်တို့ကန်ဆူရန်ပကြီးပြာခန်းအပြင်ပုပ္ပအနုပညာမြိုင်ဆိုပြီးတော့ဖွင့်ထားတယ်အဲ့ဒီမှာကျွန်တော်ကရုပ်ရှင်ပိုစာပြတိုက်တွေနောက်စာအုပ်ပြတိုက်တွေပကြီးပြတိုက်တွေစီစဉ်တာတွေဒါကအစပေါ့နော်နောက်ခုကျွန်တော်ဒီတာဂီတာမှာရှုခင်းတာအနုပညာမြိုင်ဆိုပြီးစပြီးတော့ဆက်ပြီးတော့ဖွဲ့တယ်အဲ့ဒါကတော့အဓိကတော့ကျွန်တော်တို့ဒီဟိုပေါ့ဟိုရှုခင်းတာအောင်တစ္ဆာ6လမ်းထိပ်ပေါ့လမ်းတောင်လေးကောင်းနေကောင်းနေနေရာလေးလည်းကောင်းပါတယ်အဲ့တော့အဲ့ဒီမှာကျတော့ကျွန်တော်တို့ကတော့အဓိကတော့လူငယ်တွေလူကြီးတွေဟိုစုံတွေ့ရတဲ့နေရာပေါ့နော်ပညာဆိုလဲဟိုရင်တော့ကျွန်တော်တို့တစ်ဖက်ဆိုင်ထိုင်ကြသလိုပြောရတဲ့ဟာတွေမရှိတော့ကျွန်တော်ဟိုရင်တော့လေတန်ကုန်းလောက်ထိုင်လိုက်ရင်ကိုပဲလူကြီးတွေရောလူငယ်တွေရောအကုန်လုံးဖလှယ်ကြတဲ့ပုံစံရှိတာပေါ့ဒါလည်းကျွန်တော်တို့လူပဲစီမှာရင်တော့ဆိုထူးခြားတဲ့လက္ခဏာပေါ့အဲ့တော့အဲ့ဒါကိုကျွန်တော်ကပြန်ပြီးတော့တနည်းနည်းနဲ့ပေါ့ရင်တော့လို့တစ်ဖက်ဆိုင်တော့မဖြစ်နိုင်တော့ဘူးဆိုရင်ကျွန်တော်ကဒီ app space တွေပေါ့ဟန်တီရင်းနဲ့အဲ့နေရာတွေမှာစုံညတွေ့ကြမယ်အခုလဲကျွန်တော်ကရုပ်ရှင်သဏ္ဍန်ဟောဒီဟိုဟာပကြီးသဏ္ဍန်ဟောနောက်ဂီတသဏ္ဍန်ဆိုဆန်ဆန်နယ်ဦးသိမ်းမောင်ပေါ့နော်ဆရာဆန်နယ်ဦးသိမ်းမောင်နဲ့အတူဖွင့်ပြီးတော့အင်္ဂလိပ်စာသင်တန်းတွေရဆပ်အဓိကတော့ကျွန်တော်လူငယ်တွေလေ့လာစရာများများရှိအောင်ဆဲသဘောနဲ့ပန်ချောင်းတော်ဆိုတဲ့ဟာလေးကိုစတာပေါ့နော်ဟိုခေါင်းစဉ်ကတော့ပန်ချောင်းတော်ဆိုအနုပညာကျောင်းပါအဲလေးတော့ကစပြီးတော့လုပ်နေပါတယ်ဆန်ယူရီ3.20မှာဆန်ယူတင်ပေါ်ပါလေ့လာပါလေဒီနေ့မှာဇာတ်လမ်းကြောင်းလို့ဒီနောက်ပိုင်း73ရက်ဒီမှာဇာတ်လမ်းအပြည့်ဆုံးပြီးပြီလို့ပြောတာ။အဲဒီလိုဒုတိယပုံစံဓာတ်ရည်ကြီးတို့ကိုတွဲခံနေတယ်။ပြီးတော့အချင်းတွေရတယ်ဆရာဒီယာဘိုနဲ့ဆရာကိုဆိုးလေးတို့အချင်းဆက်ခိုင်းနေ။အကရည်ကလည်းအားလုံးပါနေတယ်။ဒါပေမဲ့အကရည်အားလည်းပြီးတော့မှတကယ်လို့ဒါပေမဲ့ခေါ်တော့ဒီမှာလေးပြည့်စက်ပုံနဲ့ဘုတ်ပြည့်ကိုချိန်ပြီးတော့ဒီကရဒီနေ့ဒီစေရောက်လာတယ်အခုကျတော့ဒါဘယ်ကဟိုမြန်မာနဲ့နောက်လည်းဖန်ကြီးအခုကိုမျိုးပြောတော့ဒါနဲ့ဆိုရင်တော့ပြည်ပြီးတော့ကျတော့ဒီဇာတ်ကောင်ကဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်လည်းကတော့ဝမ်းသာပါတယ်ဒီဇာတ်ကောင်ကတော့ကောင်းတယ်လို့ပဲယူရပါတယ်သူတို့ကြိုးစားနေတာကိုကျွန်တော်ကျောင်းမှာသိပြီးကြားနေတာအများကြီးပါဒါကြောင့်လို့အကောင့်ကျနေမှာလို့ပြောတာနောက်ပြီးတော့ဒီကောင်ကိုစာရင်ဖြစ်တာဒီဇာတ်လမ်းရံပါမယ်ပေါ့နော်အဲအန်ဂျယ်ရဲ့ brand name နဲ့အဲဒီဇာတ်လမ်းကိုကြည့်ကြတယ်အဲကြောင့်နောက်ပြီးတော့အန်ဂျယ်ကိုလည်းကျွန်တော်ယုံကြည်တယ်အန်ဂျယ်လည်းပါဝင်လာကြပြီအန်ဂျယ်ကြောင့်လည်းကျွန်တော်ပေါင်းပေါင်းသိတယ်ဒါပေမဲ့အရင်ဆုံးကတော့ဘယ်လိုပြောရမလဲအကြောင်းအရာကြီးရှိသေးတော့ဟိုကျွန်တော်တို့ပူးပေါင်းလို့ဖြစ်သေးဘူးအခုမှလည်းကျွန်တော်တို့စတာဖြစ်တာအဲတော့ဒီဇာတ်သားလေးရတဲ့ကောင်းနေဆိုတော့ဒီဇာတ်လမ်းလေးရတဲ့ကောင်းနေဆိုတော့ကျွန်တော်တို့ကျန်နေဆိုပြီးတော့စီစဉ်လိုက်ကြပါ
ဆရာဘန်းကြီးကဒီကားမှာဘာဖြစ်လို့ဒီ character ရွေးဖြစ်ပါလဲဆိုတော့လူเจ้า character ဘာဖြစ်လို့ရွေးဖြစ်ပါလဲဆိုတော့ character နဲ့လိုက်လို့ပေါ့ဗျာ character နဲ့လိုက်လို့ရွေးဖြစ်သွားတာဟုတ်ကဲ့လူမျိုးဘယ်လိုတွေ့ရလဲဘယ်လိုတွေ့ရလဲဆိုတော့အဲကျွန်တော်ကတော့ဘယ်လိုတွေ့ရလဲဆိုတော့ဒီကျွန်တော်အလုပ်လုပ်နေနေဆရာနဲ့ဘယ်လိုတွေ့သင်တန်းမှာရတနာမြင့်စုသင်တန်းရှိတယ်အဲ့သင်တန်းမှာဆရာနဲ့တွေ့ဖြစ်သွားတယ်တွေ့ဖြစ်ပြီးကျွန်တော်သင်တန်းသွားလျှောက်တယ် scholar ရပါတယ် scholar ရပြီးဆရာသင်တန်းမှာဝင်ပြီးတော့ပေါင်းဆင်းရပါတော့အဲဒါပြင်လူချက်မြင်ဘူးလားလူချက်လားလူချက်မမြင်ဘူးဒါပေမဲ့ line မှာမြင်ဘူးလေအာကျွန်တော်နာမည်ကတော့ဟိုလေးမြတ်နေပေါ့နော်ကျွန်တော်ကတော့ဆရာနဲ့ဘယ်လိုစတွေ့လဲဆိုလို့ရှိရင်ပေါ့ကျွန်တော်ကအရင်တော့ဒီဆက်ဖွဲ့မှာလောက်တာပေါ့နော်ဆက်ဖွဲ့မှာလောက်တာဆက်ဖွဲ့မှာလောက်ရင်းနဲ့ကျွန်တော်ကတနေ့ကျတော့ဆရာရုပ်ရှင်ဇာတ်ကရိုက်ရင်းနဲ့ဆရာနဲ့အဲ့လိုစတွေ့ခဲ့တာပါအဲ့တော့ဆရာနဲ့အဲ့လိုတွေ့ရင်းနဲ့ကိုဘကနေပြီးတော့ဟိုကျွန်တော်ဆရာကိုကျွန်တော်ဖြစ်ချင်တဲ့ဟာလေးပြပြတယ်ပြပြတော့ဆရာမင်းတကယ်ပဲတိကျဆောင်ဝါဒနာပါလားဆိုတော့အဲ့လိုမျိုးပါရင်းနဲ့ဒီကျွန်တော်ရှင်းမှာရိုက်ထားတဲ့အစိုးမန္တဇာတ်ကကြီးမှာကျွန်တော်ကိုသူကအဲ့လိုရွေးချယ်လိုက်တာပေါ့နော်ရွေးချယ်လိုက်ရင်းနဲ့ဒါဒုတိယပြောက်ကျွန်တော်ရဲ့ဇာတ်ကလည်းဖြစ်ပါတယ်ဟုတ်ကျွန်တော်ဘကတော့တနိုင်တော့စောင်းကုန်နဲ့ကြိုးစားသွားပါမယ်။မင်္ဂလာပါကျွန်တော်ဆွဲပါဗျာ။အာကျွန်တော်လည်းဒိုးလိုပါပဲ။ကျွန်တော်16လောက်တည်းကရန်နာမီတင်တန်းမှာဆရာနဲ့ဆုံပါတယ်။ဆရာနဲ့ဆုံပြီးတော့အခုရုပ်ဆောင်တော့နောက်ဆုံးပေါ့နော်။ဒီကားလေးတည်ပြတဲ့အခါမှာကျွန်တော်ဖရိုက်တာနဲ့ကျွန်တော်ဇက်ကောင်နဲ့ကျွန်တော်ရဲ့ကွတ်တီဖြစ်နေတဲ့အခါကျတော့ဖေကကျွန်တော်ရွေးလိုက်တာ။ဒီကားမှာလည်းကျွန်တော်ကဒီစင်ရဲတံကိုချမ်းသာတံကိုမခံနိုင်တဲ့အဖေတယောက်ပေါ့နော်။ဆိုတော့လောင်းဝစားလို့ပါလို့ဆိုတော့အရင်ကိုလုပ်ခဲ့တဲ့ကာရီတာနဲ့ဆိုတော့ကွတီပဲပေါ့ဒါကျွန်တော်ကြွေးလိုက်ပါတယ်ဒါပါပဲဟုတ်ဟုတ်ပြီအဲ့တော့မင်းတို့တုံးရောက်ဘူးဟလာမင်းသမီးရောဒါရိုက်တာပူဇာဟော ID နေအရန်ကောင်းတာပဲလို့ပြောတယ်ဘာကြောင့်ကောင်းတယ်ဟုတ်ဒီမှာဒီဘက်က ID နေအရန်ကောင်းတာပဲလို့ဘာဖြစ်လို့ပြောတာလဲဆိုတော့ကျွန်တော်ကအရှိမ45ရက်တိကို training ကလာဆင်းပြီးသွားပြီဆင်းပြီးတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကအကုန်လုံးဒီ dialogue တွေပါတယ်အကုန်လုံးအပိုင်ဖြစ်တော့မှကျွန်တော်တို့ဒီ table shoot တစ်ခုမှဗျာကျွန်တော်တို့ကဒီအမခေဆက်ပြန်အမမွေးပြမိုးပွင့်ဖြူနဲ့ဒီဆရာတို့နဲ့ဒီ producer တို့ပေါင်းနေ idea လောက်ပါတယ်လောက်တော့ကြောင်းမလို့ကျွန်တော်တို့ idea လောက်တယ်ဗျာလောက်တော့ကြိုက်တော့သူတို့ကြိုက်တော့ idea ကောင်းသွားတာပဲကျွန်တော်လည်းအဲ့လိုမျိုးပါပဲသူပြောလို့ပဲနော်ဒီဆန်သားရဲ့အဲ့လိုမျိုး idea လောက်တယ်ဒါပေမဲ့ကျွန်တော်ဆရာတစ်ခုရှိရဗျာဟိုသူကဘလောက်ပဲတပည့်ဟိုပဲဘလောက်ပဲချစ်ချစ်ပေါ့နော်ဘလောက်ပဲလည်းမျိုးတိုင်ရောင်းနေရှိရှိဒါမဲ့ तू ဟာသူ့ဇာတ်ကားမှာဒီလို item မကောင်းဘူးပြီးလို့ရှိရင်အဝင်မကျဖြစ်ဘူးလို့ရှိရင်တော့ဒါဘယ်တော့မှ तू မညာဘူးခင်ဗျာလောက်ပါတယ်ကျွန်တော်တို့လည်းအဲ့လိုမျိုးပါပဲဒီကားကိုကျွန်တော်တို့ကို live ဖက်လို့ तू ရွေးချယ်လိုက်တယ်ဒါပေမဲ့ကျွန်တော်တို့အဲ့လိုမျိုးလေးချင်းတဲ့ခါမှာကျွန်တော်တို့ဘက်ကနေပြီးတော့အဆင်မပြေတာကြီးချောမွေးတာကြီးရှိခဲ့လို့ရှိရှိရင် तू ဟာအဲ့လိုမျိုးပဲပေါ့နော်ဒီ live မဲ့လို့လည်း तू ထပ်ယူမှာပါဒါမဲ့ကျွန်တော်တို့ဘက်ကနေတနိုင်တဲ့လောက်အကောင်းဆုံးစူးစမ်းပြီးတော့ဒီတော့လေးချင်းနဲ့လေးချင်းပြီးတဲ့အချိန်မှာဒီ market set တွေရဲ့ open view တွေရဲ့ပြီးလို့ရှိရင်မကိစ္စတူရဲပြီးလို့ရှိရင် producer တွေရှေ့မှာကျွန်တော်အကုန်လုံးအဲ့လိုမျိုး idea တွေစမ်းရတယ် idea တွေစမ်းတဲ့အချိန်မှာတို့အားလုံးကလည်းသဘောကျကြတယ်ခင်ဗျာကျွန်တော်တို့အဲ့တော့ဟိုဘယ်လိုလဲဆိုတော့ကျွန်တော်တို့ဘက်ကနေလည်းဒီစမ်းကုန်ထားနိုင်တဲ့လောက်ထပ်ပြီးတော့စူးစမ်းပါမယ်ပေါ့နော်မင်္ဂလာပါဟို idea ကောင်းခြင်းမကောင်းခြင်းဆိုတော့အဲ့ကို market နဲ့ဒီတိုးဆောင်တဲ့နေရာမှာအဝင်ခွင့်ကျဖြစ်သွားတာပါအဓိကတော့ဒါပါပဲကျွန်တော်တို့ကဘာလို့ဆိုတော့အချိန်မှာဟို pre လည်းလုပ်ထားတယ်ပြီးလို့ရှိရင်ဒီခွင့်ရေးကလည်းပြောရမယ်ဆိုတာမဟာခွင့်ရေးပဲလေဆိုတော့ဒီနေရာမှာမပြုတ်ချင်ဘူးဗျာမပြုတ်ချင်တော့ကျွန်တော် pre လုပ်တဲ့ခံရမှာဖေကလည်းတိရတိုင်းပဲတခုဆိုတန်းဖြုတ်တာလေအကောင်းဆုံးတန်းဖြုတ်ဆိုတော့အကောင်းဆုံးတက်နိုင်ဆုံးစိတ်နှိပ်ပြီးကြိုးစားရတယ်ဘာပဲဖြစ်ဖြစ်ကျွန်တော်စိတ်နှိပ်ပြီးကြိုးစားအဓိကကတော့အဲ့ဒါကြောင့်ပါပဲအဲ့တော့ marketing နဲ့လုပ်တဲ့နေရာမှာအဝင်ခွင့်ကျဖြစ်သွားတော့ပြင်ပွားတာဒါပါပဲဟုတ်အဲ့တော့ launching page ကိုတော့ဟာဒါတို့တုံးရလုံးဝအမှုညာချင်းရတာလောင်းဝရှိပတ်ဆက်ထည့်ရတာဒါတို့တုံးရတုံးကအမှုပြန်ချင်းရပါတယ်ဟုတ်အော်ဒါမဲ့ဟိုကျွန်တော်တို့ကအမှုပညာကြီးရတယ်အမှုပညာကြီးလို့လည်းကျွန်တော်တို့ကမတတ်မှတ်ဘူးခင်ဗျာဘာဖြစ်လို့ဆိုတော့ကျွန်တော်တို့ရဲ့ဆရာသမားကြီးကိုကျွန်တော်ပြန်ပြီးတော့ခေါ်လိုက်ရခင်ဗျာဘာဖြစ်လို့လဲဥမာပေါ်ဦးလေးကဒီကားမှာကိုကပါဝင်ခွင့်ရဖို့ဆိုတာပဲဘိုးအရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ဒီဗီဒီယိုခင်မှာဆိုလို့ရှိရင်ဒါဒီနိုနေရလို့ကပါဝင်မှုဆိုတော့ကျွန်တော်လေးကိုရှားတယ်အခုခင်မှာအမျိုးပေါ့နော်ကျွန်တော်ဘက်ကလည်းကောင်းကောင်းကျွန်တော်စူးစမ်းရတဲ့အတွက်ကိုကျွန်တော်တို့ကအမှုပညာကြီးကိုမတတ်မှတ်ဘူးခင်ဗျာရတဲ့ပတ်စံလည်းကျွန်တော်ကဆရာကိုပြန်ပြီးတော့ကျွန်တော်တို့ရဲ့အပေါ်ကခေါ်လိုက်ရခင်ဗျာအေးပေါ့ဒီကဟိုဝစားဝယ်ပေါ့ပါဝစားဝယ်ပါညာပေါ့ဟုတ်အဲ့ဒါဟုတ်เสียออกมาไม่ถูกป่าวเราจะดีตรงชาชาตรงชาตรงนี้แหละเราเปลี่ยนมีกระโดดไล่เลยครับเราติดตามหมู่นี้ป่ะเนาะครับเราเนี่ยไอ้อาจารย์เราอยากไม่อยากจริงอ่ะอธิกประธานะไม่จ๋าป่าวอธิกอธิกก็เลยสอดีมาอย่างน้อยก็ส่วนตัวเปล่าก็การกะป่าวส่วนไดรเวอร์น้องกัดกะแมงลีไปเผ่อยากจ๋าเลยดิเช่นมาเราก็โหปัสสันอ๋องวยจีก็บางว่าไซต์ไม่ถูกกับไอ้อเปญโหเดี๋ยวမျိုးนี้เราก็เปลี่ยนมีจี้ไปด้วยตะเกเลจิตุเลยมาแล้วทุบโหลตัวไดรเวอร์ဒီလိုနေရာမျိုးဆိုတာလည်းအလိုပေါ့ခေါ်တယ်နော်ဒါကိုယ်စားကျိုးလေးပေါ့မင်းတို့အသစ်၃ရောက်ပေါ့နော်ဟုတ်ကဲ့ပါအသစ်၃ရောက်စိုးပိုင်းကတော့အောင်းကကျွေးကျုံမှာသွားရွေးတယ်နော်တွေ့နေရဟုတ်အဲ့တော့မင်းတို့၃ရောက်ကဒီကားမှာမင်းတို့အောင်းနေမယ်လို့မင်းတို့ကိုယ်ကိုယုံကြည်လား200%ယုံကြည်ပါတယ်
ကျွန်တော်တို့ကဒါလည်းပြောမယ်ဆိုလို့ရှင်ပေါ့နော်ဒီ55ရက်ပေါ့ခဏသူပြောတယ်မျိုးခင်ကြီးဆင်းခဲ့ပြီကျွန်တော်တို့တတ်နိုင်တဲ့လောက်စူးစမ်းခဲ့ပြီးပါပြီကျွန်တော်တို့ရိုက်ခွင့်ပေါ်ရောက်ပြီဆိုတော့ကျွန်တော်တို့ကလည်းအစွမ်းကုန်ကျွန်တော်တို့ကလည်းတတ်နိုင်တဲ့လောက်စူးစမ်းအောင်ပါခင်ဗျာပြီးတော့အောင်မြင်မယ်လို့လည်းကျွန်တော်ယုံကြည်ပြီးသားဘာလို့လဲဆရာရဲ့တဲ့ကားတိုင်းကအောင်မြင်တာများတယ်ဆိုတော့လေဟုတ်အောင်မြင်မလားလို့ယုံကြည်လားမေးပြီးတဲ့မေးခွန်းကိုပြန်ဖြေရမယ်ဆိုလို့ရှင်ကျွန်တော်ကဒီမေးခွန်းကိုကျွန်တော်ကကျွန်တော်မယုံကြည်လို့ရှင်ကျွန်တော်ဒီကားနဲ့လှုပ်ထွက်ပြီးတော့ကြာပါပြီဟုတ်ပါလေဆိုတော့ပြန်ဆောင်ပြည့်တယ်နေပါတော့ပြည့်တဲ့တိက္ခာလေးကတော့လေဒါနဲ့ဟိုကတော့တောင်းရပြည့်တဲ့ကြောင်လို့သူစင်းပါကြည့်ကြမှာအဲ့ဒီမလုံးနိုင်မှာဒါအမှန်တော့စတော့ပြောလိုက်ကိုစိတ်ကြည့်တယ်နော်စိတ်ကြည့်တော့ကိုရေးဒီလိုတန်းရှင်းပြီးတော့လောက်အောင်မှာဒီလိုဆုံးပြီးတော့ကြည့်ချင်တယ်နော်ဒီလိုတန်းရှင်းလုပ်တဲ့ဆိုင်မှာချန်ပီယံဖြစ်ဩကိုသိချင်တယ်ဒီလိုရပါလေပေါ့နော်ဒီရဲ့စိတ်ချတာအော်ဒီဟောင်းမဲ့ဘာကြောင့်ရိုက်ဖြစ်လာလဲဟုတ်ကဲ့အဲပေါ့နော်ဒီဘာကြောင့်ရိုက်ဖြစ်တာလဲဆိုတော့ပထမအဆုံးဆိုခုနကတော့မခေပြောသလိုပဲပေါ့နော်ဥမီစီကနေပြီးတော့ဒါညီမဒီဇလန်းလေးကသမီးနဲ့ပေါ့နော်လိုက်တဲ့ character လေးရပေါ့နော်အစင်လဲပြည်တယ်ဆိုတော့ညီမဇညွန်းလေးဖတ်တယ်အဲဖတ်ပြီးရနေပြီးတော့ဒီ character ဒီကိုအောင်နဲ့ပေါ့နော်အကူနဲ့လည်းတွေ့တယ်တွေ့နေမှာမှာဇလန်းလေးပြောနေတယ်ပေါ့နော်ညီမလည်းဟောဒီ character လေးကိုသဘောကျသွားတယ်ဟုတ်ရိုက်ဖြစ်ခဲ့တာပါအဲ့တော့အားလုံးပါပါဟုတ်ဒီ character တော့ဒီထဲမှာဆိုပေါ့နော်ညီမရဲ့ character ခက်ခက်ဆိုတဲ့နေရာပေါ့နော်ကောင်းလေးနှစ်ယောက်ကြားမှာပြာများနေတာနောက်ပြီးတော့ကိုမမြင်ရတဲ့ပေါ့နော်ဒီကောင်းလေးတယောက်ပေါ့နော်အဲ့ပုံမှာကိုကသူ့ကိုလည်းမမြင်ရဘူးမမြင်ရဘူးပေါ့နော်မမြင်ရဘဲနဲ့ကိုရဲ့အိမ်မက်တွေထဲမှာပဲသူကလာပြီးတော့စိုးမိုးတယ်ဘယ်လိုခေါ်လဲဝင်ရောက်နေတာပေါ့နော်အဲ့တော့ကိုကမမြင်ရပဲနဲ့ကိုကအဲ့ဒါကို YouTube ပြီးတော့ဆွဲလန်းနေတယ်ဟုတ်အဲ character လေးပါဟုတ်ကဲ့တမီးနေနဲ့ရုပ်ရှင်ကိုဘလောက်ဝန်ထမ်းနဲ့လည်းခဏဟုတ်ကဲ့တမီးနေနဲ့လည်းပေါ့နော်ဇညွန်းလေးကိုညီမအရှင်ဆုံးဖတ်ပြတယ်ပေါ့နော်ဒီဇညွန်းလေးကcharacter လေးကပေါ့ကိုယ့်ရဲ့နေရာကဘလိုလေးဖြစ်မလဲနောက်တစ်ခါကျတော့ဇညွန်းတစ်ခုလုံးညီမခြုံပြီးတော့ဖတ်တယ်။ဩအဲ့လိုမျိုးလေးပါဟုတ်ကဲ့ဟုတ်အဲ့တော့ဆုံးဖြတ်တာကိုယ်ဆုံးဖြတ်တာလေမင်းရဆုံးဖြတ်တာဆရာကြီးရဆုံးဖြတ်တာဟုတ်ကဲ့အခုချိန်မှာပေါ့နော်ညီမကညီမလည်းဆုံးဖြတ်တယ်နောက်တစ်ခါကျတော့ညီမရဲ့ဒီ agency ဖြစ်တဲ့ဆရာဂျွန်လင်းနဲ့မဟာဘက်ကပေါ့နော်သူတို့ဘက်ကလည်းညီမဘယ်လိုခေါ်မလဲအတူတူပေါ့နော်ဝိုင်းပြီးတော့ဟုတ်ဆုံးဖြတ်ပေးကြပါတယ်ဟုတ်ကဲ့ရှင့်အဲ့ဒါအမှန်ပြုရိုက်ချင်တဲ့ character ရှိတယ်ညီမရိုက်ချင်တဲ့ character ပေါ့နော်ဟုတ်ညီမကဟိုဘယ်လိုခေါ်မလဲ drama ပိုင်တယ်လို့တော့ထင်တယ်ပေါ့နော်ဘာလို့ဆိုညီမသမီးရပေါ့နော်အရင် emotion အရင်ဖြစ်လွယ်တယ်အဲ့တော့ညည့်ရကြအရန်လွယ်တဲ့ကြောင့်မလို့လားညီမတို့ငိုတဲ့ character တွေကပို့ပြီးတော့ပေါ့နော်ညီမကိုကိုကိုအားရတယ်အဲ့လိုမျိုးလေးတော့ထင်ပါတယ်ဟုတ်ကဲ့မော်ဒယ်လေးရဲ့အမြင့်ဆုံးဖန်နိုင်ရမင်းသမီးလားအဲမော်ဒယ်လေးရဲ့အမြင့်ဆုံးဖန်နိုင်ရမင်းသမီးရဲ့လို့တော့မဟုတ်ပါဘူးပေါ့ဆိုမော်ဒယ်ရဲ့ life ကကြတော့မော်ဒယ် life နဲ့မင်းသမီးရဲ့ life ကမတူဘူးလေမတူတဲ့အတွက်ကြောင့်မလို့ပေါ့နော်ညီမကြတော့ဒီအမှုပညာလောကတွေမော်ဒယ်ဘက်ကနေစပြီးတော့ဝင်ရောက်လာတာဖြစ်ပေမဲ့ကိုရဲ့တကယ်ပေါ့နော်အခုဘာလို့အားတာလဲ choice လုပ်လိုက်တဲ့အခါမှာပေါ့နော်ဒီတရုတ်ဆောင်နိုင်ဘက်ကိုပို့ပြီးတော့အားတာတယ်ဆိုတော့ကိုကိုကိုတိလာတယ်တိလာရတဲ့အတွက်ကြောင့်မလို့ညီမဒီဘက် line ကိုအဓိကနောက်ပိုင်းပို့ပြီးတော့ဖြည့်ပြီးတော့လုပ်ဖြစ်တာပါဟုတ်ကဲ့ဟုတ်ဟုတ်ဘာလို့ဒီကလည်းဆက်တူဆက်တူအဲဟုတ်ကဲ့ညီမကိုဆက်သွယ်လို့ရှိရင်ညီမရဲ့ agency ဆရာဂျွန်လင်းနဲ့လည်းဆက်သွယ်နိုင်ပါတယ်ဟုတ်ကဲ့ရှင့်ဟုတ်ကဲ့ဟုတ်ကဲ့ရှင့်ဟုတ်ဟုတ်အဲ့ကူအောင်မို့နော်ဟုတ်ကဲ့ပန်းမောင်းအောင်ယူသွားပြီတဲ့ဒါရိုက်တာပန်းကြီးမြဲမြိုက်တာရွှေတုလင်းဘာကြောင့်ပြီးတဲ့ဘူးကြောင့်ရွှေတုလင်းကဟိုဟာဗောသူက the golden point ပဲလေကျွန်တော်တို့ရိုရီယာမှာ the golden point ခေါ်တယ်တန်ဖိုးထားကြတယ်ဗောနော်သူတို့အဲ့တော့အဲ့ဒီဟာကိုကျွန်တော်တို့ကရွှေတငယ်ဆိုပြီးခေါ်တာသူတို့ကဒါကျွန်တော်တို့ရန်ကုန်မှာကြတော့ရွှေတငယ်ဆိုသွားလို့ရှိရင်မြန်မာနိုင်ငံမှာအ၆ပါးနဲ့ရောသွားမှာဆိုလို့အဲ့တော့ဆရာဦးသိန်းနိုင်ကိုယ်တိုင်ကရွှေတုလင်းပြောင်းလိုက်ကွာဆိုပြီးကြောင်းခိုင်းတာအဲ့လိုကြီးရတာပြောင်းပြီးတော့ဟုတ်ကဲ့အဲ့ဒါသူစဉ်းစားလို့တရားတော်ယူသူကတော့ကြိုက်တယ်ဆိုတော့အနီစဉ်းစားတော့အမြန်ကြည့်ရင်မီနော်တော်တော်ရိုက်မှာတော့ဖီချိုတွေရွေးမှာမဟုတ်လို့ဆိုတော့
အဲ့ဒါသူကြာမှာဝေါ်သင်အောင်မှာပေါ့ကျွန်တော်သင်တပတ်ပဲဆိုရဲဟုတ်အဲ့လိုဒိုက်တာဘန်းကြီးကအစ်စ်တွေနဲ့ပေါ့နော်ဟုတ်ကဲ့အစ်စ်တွေမှာကလေးတွေအစ်စ်တွေနဲ့ဘာကြောင့်ကြေးရလဲကျွန်တော်တို့ကိုယုံကြည်လို့ပါကျွန်တော်တို့ကိုလည်းကျွန်တော်အိုက်တင်ဆုံးပင်ပေးပြီးခဲ့ပြီဟိုဒီကားရဲ့ဇက်ကောင်ဇက်ကို15ရွယ်ပဲကျွန်တော်အဆောင်မစစ်တာ15ရွယ်အတွင်းမှာဒီဇက်လမ်းအကုန်လုံးကိုသူတို့ချက်ပြီးသားဖြစ်ရမယ်ချက်တယ်ဆိုတော့စားနေချက်တာမရဘူးကျွန်တော်အတန်တွေအကုန်သွင်းပေးတယ်အဲ့ဒီအတန်ကိုနားထောင်အောင်နားယင်အောင်ဒီအဲ့ဒီအတိုင်းကျွန်တော်ကိုပြန်ပြောနိုင်မယ်ကျွန်တော်ဖုန်းနဲ့ဆောင်မဆစ်တယ်သူတို့ဖုန်းနဲ့တန်းပြောကျွန်တော်ဒီကခင်းသက်တွင်အတန်နဲ့ပြောပြီးရင်ခင်းသက်တွင်ခုဘက်ကစကားသူတို့ပြောပါမယ်အဲ့တော့အတန်နောက်ထောင်တိုင်းထိုင်စာပဲကြည့်ပြောလာကျွန်တော်သိရနော်အကုန်မိုက်ပြီဆိုမှအိမ်ခေါ်တာအိမ်ခေါ်ပြီးတော့မှခင်းသက်တွင်ဆိုခင်းသက်တွင် ID နဲ့ကျွန်တော် train တာပေါ့နော်အဲ့ mobile to mobile ID train တာထိပြီးတော့ဆွဲခေါ်တာအကုန်ပါပြီဆိုမှကျွန်တော်ဆုံးဖြတ်တာအဲ့တော့ကျွန်တော်အတန်လေးကိုပြန်လဲတာတခါတော့ကျွန်တော်အဲ့ဒါလေးကြတော့ကိုယ်နဲ့လုံးဝလာဆိုကျွန်တော်နှစ်နှစ်ပေါင်းကိုပြန်ပြီးရတယ်ဒီကားမှပြန်ပြန်အခုမှကျွန်တော်အားလို့ကျွန်တော်လည်းကားလည်းရုံနေတယ်။အုံးလို့စိတ်နေဆိုတော့အင်းလာတယ်။အဲ့တော့ဘဘူကကားကြီးတန်းမှကြီးပြီးပြီ။ဒီနှစ်ကျော်ရမှာမိကြမျိုးပြီးတာ။အဲ့ဒီလိုရိုက်ကျက်လိုက်ပါနော်။ကျွန်တော်ပိုင်း50ပဲ။ဒီနှစ်ပါပဲပြီးပြီ။ဆင်ရဲမရဘူးလေ။ဒါရောအားကျပါလား။အဲ့ဒီတော့ဒီကားကခုပါတယ်နော်။ဘဘူကတော့မယ်လို့ကျွန်တော်ကားနဲ့လည်းအဲ့ဒီကြည့်နေတယ်တော့ပါအဲ့တော့ကျွန်တော်ကမြန်မာပြည်ကိုပြည်သားပြည်ရောအဲကျွန်တော်ကသူတို့ကိုကျွန်တော်ကဘာလို့ပြန်ကြုံကြိုက်နေလဲရက်ကွေးမှာသူတို့ကထဖောက်တာတော့ကျွန်တော်တဲမှာဖုန်းကန်နေလို့ပြောပြနေတာဖုန်းကိုညာရက်ကိုတုံးတာညအဲ့တည်းကမှဖုန်းကန်တာအဲ့တော့စီးမြက်ကန်လို့လာတယ်ကျွန်တော်ဒီထဲမှာပဲရှိရတဲ့စိတ်ပါအဲ့တော့ကျွန်တော်စီးမြက်ကန်နေတယ်အဲ့မှာဖောက်နေတယ်ထုတ်သွားတယ်အဲ့တော့လည်းကျွန်တော်ဘယ်လိုမှမထုတ်ဘူးဘုရားကတော့ဒီလိုပါနေစိတ်မှာဒီခဏတော့ကျွန်တော်ကောင်းကိုဆရာတော်ရည်တက်ပြီးပါတော့သူကကန်ကန်ကြီးအတွက်လည်းလာကြတယ်သူကတရားဟောရင်တော့ကျွန်တော်မှဒီနေ့တော့ဒီဒေါ်နဲ့ပြည်လာတာကျွန်တော်ပြောပြတာသူကတော့ငုံကြင်ပြောလို့မရဈာန်မှကြောက်ရအောင်ဆိုတော့ဘာလို့လဲဆိုစောင့်နေတယ်သူကအဲ့တော့ဆရာတော်ကအဲ့မှာသူ့ကိုဒီကြောင့်မိုးရက်ပြီးခံစားနေရအချိန်မှာသူကကိုရင်းဆိုင်တယ်ဒါနဲ့သူကဘူးဘူးရနေတယ်ဒါလည်းမရဘူးလာတာသူကမိတ္တာမားနေမိတ္တာထင်လို့ကျွန်တော်ပြောတယ်အဲ့တော့အဲ့ဒီဘာလို့လဲဆိုတော့ဒီရှင်ကဒီကနေ့ကျွန်တော်ကတော့ဖြစ်လာနေတာလေဒီဘဝကိုကြောက်ကြောက်နေတယ်ဒါပေမဲ့ကျွန်တော်ကလည်းကျွန်တော်ကြည့်တဲ့ကောင်ကိုဆင်းသွားတယ်ဘယ်လိုတော့ဒီကနေ့ဖြစ်တဲ့ဘာအနေကိုခံရတာလဲဘာလို့လဲဆိုတော့အကျိုးရတဲ့ဒီပေါ်တဲ့အားရှိတယ်အဲ့တော့ဒီရမှာကျွန်တော်ကဘယ်အကျိုးနဲ့မပြသွားဘူးသူ့နှလုံးသားနဲ့စိတ်နဲ့ခံစားမှုကိုကျွန်တော်ပြတယ်အဲ့တော့ဒီကြောက်ကိုပြန်လာပြပြီးတော့လုံသားလည်းပြန်လာတယ်ခင်ဗျာအဲ့တော့အဆောင်ရမှာရအောင်လုပ်အားလားကဗျာဝင်ဆရာလေးကျွန်တော်ကအကုန်လုံးအကြောင်းညာဆုံးမှာပြရတာကျွန်တော်ရက်ပြတ်လူကြီးတွေတော့လည်းအများအပြားကိုစူးစားခဲ့တဲ့ကားကဒီငန်းကြီးမှာပြုလုပ်ထားတာတတ်နိုင်ဘူးအခုလည်းတင်ဖို့ကြည့်ရချက်ခင်ဗျာရတာဘာလိုက်ကားတက်တယ်ဒီလိုဒီကားလေးကအဆင်မပြေပါမလားမသိဘူးခင်ဗျာအားလားအဲ့ကျွန်တော်ဘာလို့မှမရှိဘူးလို့ရှင်းပြပြောလိုက်တယ်။နတ်ပြပြရားကိုကျွန်တော်ဒီဘောမဆောင်ဘူး။ဒီဘောကိုဆောင်ရတယ်ကျွန်တော်လည်းမြင်ကြအောင်ကျွန်တော်သိနေပါလား။ဘယ်မှာလဲကျွန်တော်ကပိုဒီစာနဲ့ကျွန်တော်ပြပြပြီးတော့ဘယ်မှာကျွန်တော်တိုင်းတားလို့မရဘူး။အခုအိမ်မှာပေါက်ဆောက်နေရတယ်။ကျွန်တော်ဒီနေ့အိမ်ပြရတယ်။အဲ့တော့တစ်ပစ်တစ်ပင်းအောက်မှာသူကအဲ့လိုလို့နေရတာ။ဒီကမှဆက်ရှိတဲ့ကိုင်လို့နေတာ။အဲ့တော့လို့နေသွားတယ်ခိုက်ဆုံးနေနေနဲ့ကြာတာရှိတယ်။အဲ့ဒါကြီးကြတော့အဲ့ဒီနေရာမှာပြန်ပြပါလို့အဲ့မှာအိမ်ပေါက်ဆောက်ကြတာ။ဆောင်ကဒီကရပိတ်ကလူမျိုးရမှာပါတယ်ဒီကနော်ပိတ်ကကိုစိတ်ဆုံးစကားတကားဖြစ်ရောက်ပေါ်ပါမယ်